ပြင်သစ်နိုင်ငံကအိုလံပစ်ပွဲစီစဉ်သူတွေဟာသူတို့ရဲ့အစဉ်အလာကဖောက်ထွက်ပြီးတမူထူးခြားစွာကျင်းပခဲ့တဲ့ဖွံ့ဖြိုးအခမ်းအနားကြောင့်ဘလို့ပဲမနစ်မြို့စရာဖြစ်ခဲ့တယ်ဆိုရင်အမှန်တကယ်စိတ်မကောင်းဖြစ်ရပါတယ်ဆိုပြီးတနင်္ဂနွေနေ့မှာပြောလာပါတယ်ပြင်သစ်ဖုံးတော်ကြီးတွေနဲ့မချေမချမ်းပြောဆိုတာတွေလူမှုမီဒီယာမှာအော်အော်တောင်းတင်းဖြစ်ခဲ့တဲ့နောက်ဘာသာရေးပေါ်ရိုင်းပြတဲ့ဘလို့ရည်ရွယ်ချက်မှမရှိပါဘူးလို့သူကညင်ဆန်ရင်းတောင်းပန်လာတာပါပြဇက်ဒရိုက်တာသောမတ်စ်ဂျိုလီကြီးကျက်စီစဉ်တဲ့ဖွင့်ပွဲဖြော်ပြတင်ဆက်မှုမှာခရစ်ယာန်ဘာသာကိုပြည့်ရည်ပြုလှောင်ပြောင်တဲ့ဇက်ကွက်တွေပါတယ်ဆိုပြီးတချို့သောကက်သလစ်ဘာသာဝင်တွေနဲ့ပြင်သစ်ဖုံးကြီးတွေကရှုံချပြစ်တင်ကြပါတယ်။တမန်တော်ဂျီဇက်ရဲ့သူ့နောက်လိုက်တွေနဲ့အတူတူသုံးဆောင်ခဲ့တယ်ဆိုတော့နောက်ဆုံးညစာစားပွဲဒလက်ဆပ်ပါကိုပြန်လည်တရိယာစေတဲ့တင်ဆက်မှုတွေမှာအကသမားတွေမိမတွေလိုဝစ်စင်ထားတဲ့အမျိုးသားဖြော်ပြသူတွေနဲ့ DJ ပါပါဝင်ခဲ့တာကိုဝေဖန်သူတွေကပြစ်မှတ်ထားကြတာဖြစ်ပါတယ်။ဘေဘာသာရေးဆိုင်ရာအုပ်စုကမှမထီလေးစားလုပ်ဖို့ရည်ရွယ်ချက်လုံးလုံးမရှိပါဘူးဆိုပြီးပါရီ2024ပြောခွင့်ရအမျိုးသမီး NED Scape ကသတင်းတောက်တွေကိုသတင်းတွေနေမှာပြောပါတယ်။တကယ်လို့လူတွေအတွက်ဖွေးယူစရာဖြစ်ခဲ့ရင်ကျမတို့အမှန်ကိုပဲစိတ်မကောင်းဖြစ်ပါတယ်လို့သူကထပ်လောင်းပြောပါတယ်။စိတ်မြကံပေးမိုးတဲတဲကြားမှာ၄နိုင်လောက်ကြာတဲ့ဒီတင်ဆက်မှုဟာနောက်ဆုံးညစာစားပွဲကိုဇန်ဝင်စားကွန်ပျူတာထားမှာမဟုတ်ဘူးလို့အသက်42နှစ်အရွယ်ဂျိုလီကညင်ပါတယ်။လိန်တူလိန်ခွဲဝိသေသကွဲပြားမှုကိုလက်တင်ခံမှုရည်ရွယ်တဲ့ဒီပြကွက်မှာပြင်သစ်တရုတ်ဆောင်ဖိလပီကာတာရင်းကကိုသုံးလုံးနီးပါးနဲ့ဆေးပြာတွေတုံလိန်ထားပြီးကပြဖျော်ပြတာကိုအသာပေးထားပါတယ်။အခုလိုတံတန်လှုပ်ထားတာဟာစိတ်မြင့်နဲ့သမီးစီကွာနာရဲ့ခမဲတော်ဝိုင်နဲ့ပျော်ရွှင်မှုရဲ့ဂရိနတ်ဖျားဒိုင်အိုနီဆက်အဖြစ်ဝင်စားတရုတ်ဆောင်တာလို့ဆိုပါတယ်။အိုလံပစ်နတ်ဖျားတွေနဲ့ဆက်ဆက်တဲ့ကြီးကျယ်တဲ့နတ်သမီးပွဲမျိုးစိတ်ကူးပြီးလှုပ်ခဲရုံပါလို့ဂျိုလီက BFN Channel ကိုတနင်္ဂနွေနေ့ကပြောပါတယ်။ခမည်းတော်အနေနဲ့ကျွန်တော်ဖန်တီးမှုတွေမှာဘသူဘသူကိုမှလှောင်ပြောင်တာတိတ်ခါချတာဆိုတာဘလို့ဆန္ဒကိုမှလုံးလုံးတွေးရမှာမဟုတ်ဘူးလူတွေကိုအတူတကလာစေခြင်းနဲ့အခမ်းအနားမျိုးပဲကျွန်တော်လိုလားတာပါအတူတူပေါင်းစည်းညို့ရေးအတွက်ပေါ့ဗျာဒါပေမဲ့အခမ်းအနားဆိုပေမဲ့လွတ်လပ်ရေးဒန်းတူညီမျှရေးနဲ့တားအစာတညီညွတ်ရေးဆိုတဲ့ကျွန်တော်တို့ရဲ့ Republican စံတန်ဘိုးတွေကိုအခိုင်အမာယက်တီနိုင်ရပါမယ်ဆိုပြီးသူကဖြည့်ဆွက်ပြောပါတယ်ဖွံ့ဖြိုးအခမ်းအနားနဲ့စိတ်မချမ်းမြေစရာတွေကနောက်တစ်ခုကတော့ခေါင်းပြက်အမျိုးသမီးလိုမျိုးတင်ဆက်မှုဖြစ်ပြီးသွေးတန်ရဲရဲခေါင်းပြက်ကိုပွေကင်ထားတဲ့အမျိုးသမီးဟာကွက်မြက်ခံရတဲ့ပြင်သစ်ဘီယမာကြီးမာရီအန်တွိုင်းနက်စ်ကိုရည်ရွယ်ထားတာဖြစ်ပါတယ်1989ပြင်သစ်တော်လန်ရေးအပြီးမှာဘီယမာကြီးကိုအချင်းချထားတဲ့ကွန်စီယာဂါရီအဆောက်အုံပရင်းပေါက်မှာခေါင်းပြက်အမျိုးသမီးကရန်နေတာပါဘီယမာကြီးကနောက်ပိုင်းမှာသူ့ခင်မုန်းတဲ့လူဝီ16နဲ့အတူခေါင်းပြက်ဆက်နဲ့ကွက်မြက်ခံခဲ့ရတာဖြစ်ပါတယ်တေချာတာကတော့ဒီလိုခေါင်းပြက်တက်ခံရတာကိုအခုတင်ဆက်မှုဟာအမုန်းတင်ချီကျူတာမျိုးလုံးဝမဟုတ်ပါဘူးဆိုပြီးဂျိုလီကထပ်လောင်းပြောပါတယ်ပင်မအားကစားရုံပြင်ပတ်မှာပထမဆုံးကျင်းပတဲ့နွေရာသီအိုလံပစ်ပွဲတော်ရဲ့မကြုံစဘူးထူးခဲ့တဲ့အခုဖွင့်ပွဲအခမ်းအနားနဲ့ပတ်သက်ပြီးတုံ့ပြန်မှုတွေအမျိုးမျိုးရှိနေပါတယ်ပါရီ2024စီစဉ်သူတွေနဲ့ဖွဲ့စည်းထားတဲ့စစ်တမ်းကောက်ယူရေးဟာရစ်စ်အုပ်စုရဲ့မဲစစ်တမ်းမှာအခုဖွင့်ပွဲအခမ်းအနားကိုပြင်သစ်ကတုံ့ပြန်သူ86ရာခိုင်နှုန်းကအကောင်းမြင်ကြကြောင်းသိရပါတယ်Thank you.